မင်္ဂလာပါခင်ဗျာ DBB ရုပ်မြင်သံကြားကိုကြည့်ရှုအားပေးနေကြသူတွေကျန်းမာချမ်းသာကြပါစေ။အခုကတော့တပတ်တွင်သတင်းတွေကိုကောက်နှုတ်ထုတ်လွှင့်ပြီးတော့မှာပါ။လက်ရှိအစိုးရကစိတ်သွားတိုင်းကိုမပါနိုင်ဘူးလို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်းပထမဆုံးပြန်လည်ထုတ်လွှင့်ပေးလိုက်ပါရခင်ဗျာ။ခင်နှင်းပြူဆိုပြစ်ပုတ်ထားခဲ့တာပါ။ဇူလိုင်လ18ရက်နေ့မှာတောင်ဝင်မြို့နယ်လွှတ်တော်ကိုယ်စားလှယ်တွေနဲ့ပြည်သူတို့တွေ့ဆုံဆွေးနွေးပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီပွဲမှာအစိုးရတည်းရဲ့လက်ရှိအခြေအနေကဗန္ဓာရေးအခြေအနေဖြည့်ရှင်းစရာတွေများနေတဲ့အခြေအနေတွေကြောင့်အလုံးလုံးရတဲ့နေရာမှာစိတ်သွားတိုင်းကိုမပါနိုင်တဲ့အခြေအနေဖြစ်နေတယ်လို့ပြောခဲ့ပါတယ်။နှစ်ပေါင်း90ကျော်မှဖြစ်နေတဲ့တက်ကန်ကေရဲ့ကြီးကိုတမန်တော်ရဲ့ကလာလေးနဲ့တည်ရဲတဲ့တော့ကျွန်တော်တိုက်လို့ချုပ်မရနိုင်။ညကျွန်တော်တကယ်ပြောမယ်တမန်တော်ပြောမယ်။ကျွန်တော်အခုတွေ့ဆုံပွဲမှာတာဝန်ရုံးနဲ့အတွင်ကရက်ွက်သူရက်ွက်သားအများစုကလက်ရှိအုပ်ချုပ်ရေးမှုခံတာမှုတွေဟာပွင့်လင်းမြင်သာမှုမရှိသေးတဲ့ကိစ္စတာဝန်ရုံးနဲ့အတွင်ရေကြီးရေရှက်မှုကားပေးမှုတွေနဲ့ပတ်သက်ပြီးမေးမြန်းခဲ့ပါတယ်။ရေကြီးကားပေးမှုတွေကိုတော့အချိန်တကူစောင့်မေးစီလို့ကြောင့်ရက်ွက်အုပ်ချုပ်ရေးမှုနဲ့ပတ်သက်တဲ့ဥပဒေကိုတော့လာမယ့်လွှတ်တော်အစည်းအဝေးမှာတည်ပြသွားပြီးအစိုးရဘက်ကဥပဒေနဲ့အညီရွေးချယ်မှုတွေပြန်လုပ်သွားဖို့ရှိရလို့ဖြေကြားခဲ့ပါတယ်။ဒီတစ်ပတ်ဒုတိယပုံမှန်အစည်းအဝေးဆိုလို့ရှိရင်ဒီဥပဒေအတည်ပြုနိုင်မယ်။အတည်ပြုပြီးတဲ့အခါမှာဆိုရဘက်ကိုသူတွေအတီးပြူပြီးပို့လိုက်လို့ရှိရင်ဆိုရဘက်ကအကောင့်တွေဘဝဆက်ဆောင်လာမှာအခုပြည်သူနဲ့တွေ့ဆုံဆွေးနွေးမှုကအစိုးရတည်ပြောင်းပြီး၃ချိန်မြောက်တွေ့ဆုံတာဖြစ်ပြီးဆွေးနွေးရာတွေအားလုံးကိုအရင်ကမှတ်တမ်းကျင်ခဲ့ရမျိုးမဟုတ်ပဲလိုအပ်တဲ့ဌာနအားလုံးနဲ့ပူးပေါင်းပြီးအမှန်တကယ်ဖြေရှင်းပေးနိုင်အောင်ကြိုးစားနေရလို့ပြောပါရယ်ကျွန်မခင်းင်းပြဆိုပါဒုတိယတစ်ပုတ်ပြန်လည်ထုတ်လွှင့်ဖို့ကတော့နမ်တူမြို့နယ်အတွင်းကပြည်သူတွေဟာ2016ခုနှစ်အတွင်းမိုင်းနဲ့ပတ်သက်ပြီးထိခိုက်ဒဏ်ရာရတည်ဆုံးတာတွေရှိခဲ့တဲ့အကြောင်းမှာခွန်စော်ဦးပြပုတ်ထားခဲ့ပါတယ်ခင်ဗျာ။ဟော်ပြောပွဲကိုရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်နမ်ပတူမြို့နယ်မိုင်းရင်ကျေးရွာအုပ်စုနဲ့အနီးနားကျေးရွာတွေကပြည်သူလူထုတွေကိုမိုင်းရင်ကျေးရွာမှာစုစည်းပြီးဒီလ14ရက်နေ့ကပြုလုပ်ခဲ့တာပါ။ဒီ2015-16မှာဆိုလို့ရှိရင်မိုင်းကြောင့်ဟမ်တန်ရရတဲ့လူတွေကပိုပြီးစိတ်လာတယ်။အထူးသဖြင့်ဒီ2016မှာတင်ကျွန်မနမ်ပတူမှာအဖြစ်များနေတယ်ချောင်းရက်နေ့မှာဆိုလို့ရှိရင်လည်းတက်ရောက်နေတယ်ခုနှစ်ယောက်ကတန်ရန်ရသွားတယ်ပြီးတော့12ရက်နေ့မှာဆိုလို့ရှိရင်လည်းနောက်ထပ်ဒေါ်ဤမိုင်ဆိုတဲ့အမျိုးသမီးတယောက်အခုနံပါတ်6ရုံမှာအဲ့မှာတက်ပြီးတော့ကူတနေရတယ်နောက်ပြီးတော့ဒီပန်လုံးမှာဆိုလို့ရှိရင်အဲ့ဒါတော့လူမထီဘူးအဲပုံချောင်းနွားနှကောင်ထေသွားတယ်အဲ့ဒါအပြင်အခုဆိုလို့ရှိရင်နံတူမြို့ထဲကအဲဘုံကြီးချောင်းဝင်းတကအုပ်တိုင်းသားမှာတည်းပုံပေါက်ခွဲတာရှိနေတယ်အဲ့လိုတွေရှိနေတဲ့အတွက်ကြောင့်ကျမကဒီမိုင်းနဲ့ပတ်သက်တဲ့အသိပညာပေးရှင်းလင်းပွဲကိုလုပ်ကိုလုပ်တင်နေပြီဆိုပြီးတော့အဲ့လိုဆုံးဖြတ်ပြီးတော့ကျမသားကိုလှုပ်လိုက်ခြင်းဖြစ်ပါတယ်။ဒီတင်နန်းကို UNICEF ကငွေကြေးထောက်ပံ့ပြီးတစ္ဆေအဖွဲ့ကဤပညာပံ့ပိုးကလာရှုတ်ခန်းကိုစန္နာကလာရောက်ပို့ချခဲ့တာဖြစ်ပါတယ်။ဟော်ပြောပွဲမှာမိုင်းနဲ့ပတ်သက်တဲ့တည်တင်းတိတိုက်တာတွေဟော်ပြောခဲ့တဲ့အပြင်ရှေးဦးတူနာပြည်စုနေလည်းတင်ကြားခဲ့ပါတယ်။ဒီ marine education first aid ဆိုတာအများအားတွန်တွဲနေတာပေါ့နော်ဆိုတော့ကျွန်တော်တို့မြင်ရတာက mind down ထိတဲ့ video တွေဒီတချို့ဒီ first aid ပေါ့နော်ဒီရှေးဦးတူနာပြုတ်မတက်တဲ့အတွက်ကြောင့်လို့ line key မှာပဲတည်ဆုံးတာတို့နောက်တစ်ခုကမတည်တည်မဲ့နဲ့တည်တာတို့နောက်တိုင်ယာလေးနဲ့ပဲတွေးထွက်လွင်ပြီးတည်တာတို့အဲ့လိုမျိုးတွေ့ရတာပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကဒါဖြေလျှော့ချင်တာပေါ့အဲ့ဒါဖြေလျှော့ချင်လို့ကျွန်တော်ဒီနေ့ဒီအရေးပေါ် mind ပညာပေးအစီအစဉ်နဲ့ဒီရှေးဦးတူနာပြုတ်တင်တန်းလေးကိုကျွန်တော်လာလောက်ရတာဖြစ်ပါတယ် mind ပညာပေးဟောပြောပွဲကိုရွာလူရွာသား400ကျော်တက်ရောက်ခဲ့ပါတယ်ဒါအပြင်ကျောင်းသူကျောင်းသားတွေကိုပါဟောပြောခဲ့ပါတယ်ဟောဒီလိုလာပြောပေးရတော့လည်းကျွန်တော်တို့ကအများကြီးသိခဲ့တာပေါ့ဒီ mind နဲ့ပတ်သက်တာတွေရောဘလို့တတိပြုတ်ပြီးတော့တွားရမှာတွားလာလှော့ရမယ်ဆိုတာပြီးတော့ mind ထောင်တာကတော့စစ်အချင်းချင်းစစ်သားတွေအချင်းချင်းလှုပ်တဲ့လှုပ်တယ်အဲ့မဲ့စစ်သားချင်းချင်းမထိပဲနဲ့ဒီပြည်သူလူထုတွေလာထိခိုက်တဲ့အတွက်ဒီမှတမ်းမကောင်းတဲ့လို့ကျွန်တော်တီးခဲ့ပါဟုတ်ဒီအခုကျမတို့တီးရတာတော့ဗာလဲသူတို့တိုက်ပွဲဖြစ်နေတဲ့နေရာမှာဗောနော်ဟုတ်ကဲ့သူတို့တိုက်ပွဲဖြစ်နေတဲ့နေရာမှာအဲကျမတို့မသွားသင့်ဘူးအဲ့မှာအန်တရယ်တွေရှိပါတယ်ဗာညာအဲ့လိုမျိုးတီးခဲ့မိုင်းအန်တရယ်တိပညာပေးပွဲကိုနမ်တူမြို့နယ်မိုင်းရင်ကျေးရွာမှာပထမအဦးဆုံးပြုလုပ်ခဲ့တာဖြစ်ပြီးမြေမြုံမိုင်းအန်တရယ်ရှိတဲ့အခြားပြည်နယ်တွေမှာလည်းပြုလုပ်ဖို့ရှိနေပါတယ်ကျွန်တော်ခွန်စော်ဦးပါမီဒီယာတွေအတွက်သတင်းရယူခွင့်နဲ့ပတ်သက်ပြီးရှင်းလင်းတဲ့မူဝါဒတွေမရှိတဲ့အတွက်သတင်းယူရမှာအခက်အခဲတွေရှိနေတဲ့သတင်းကိုလည်းပြန်လည်ထုတ်လွှင့်ပေးပါမယ်လေးလေးမွန်ပြပို့ထားခဲ့ပါတယ်ခင်ဗျာစစ်ဆိုးရလက်ထက်တစ်လျှောက်လုံးမီဒီယာလွတ်လပ်ခွင့်မရှိခဲ့ပေမဲ့ရတအစိုးရလက်ထက်မှာတော့
လွတ်လပ်ခွင့်တွေရှိလာခဲ့ပါတယ်။ဒါပေမဲ့လက်ရှိ NLD အစိုးရတဲ့အပြောင်းလဲမှာတော့မီဒီယာတွေသတင်းရယူခွင့်မှာအခက်အခဲတွေကရှိနေစေပါဝန်ကြီးဌာနပြောခွင့်ရသူတွေစည်းရင်းထုတ်ပြန်ထားပေမဲ့လည်းလက်တွေမှာတော့ဌာနဆိုင်ရာသတင်းတွေရယူဖို့မလွယ်ကူသေးတဲ့အခြေအနေပါမပြေဘူးပြောမှာပါဘယ်လို့ဆိုတော့ဒီဌာနဆိုင်ရာအသီးသီးမှာတိကျတဲ့ကျွန်တော်တို့ဒီမီဒီယာသမားတွေပါနားလည်နိုင်တဲ့ policy မျိုးပေါ့နော်မီဒီယာသမားတွေဘယ်အချက်တွေတော့ထုတ်ပြန်လို့ရတယ်ဘယ်အချက်တွေတော့ထုတ်ပြန်လို့မရဘူးနောက်ဘလို့စီဝေးမျိုးဆိုရင်မီဒီယာသမားတွေပေးဝင်မယ်ဘယ်လောက်ထိပေးဝင်မလဲဒါမီဒီယာသမားတွေစီဝေးကြရောက်သွားတယ်ဘယ်နေရာပြီးတော့နားထောင်မယ်ဘယ်နေရာရိုက်မယ်ဆိုတော့စနစ်ကျတဲ့အပြင်းစင်မှုမျိုးသူတို့ပါမရှိသေးဘူးအဲ့မရှိတဲ့အတွက်အဲ့ပေါ်မှာကျုံတလို့အောက်ဆီဝင်နဲ့တုံ့ပြန်တဲ့တစ်ချောင်းအခက်အခဲတွေရှိတယ်အဲ့ဒါလုပ်ဖို့လိုတာပေါ့နောက်မပြောင်းသေးတဲ့တစ်ချက်ကအလွတ်တော်မှာသတင်းယူတဲ့နေရာမှာတော်လေးရုပ်ပြဆင်းပြန်တယ်ကျွန်တော်တို့အခုချိန်ဒီရုပ်ပြဆင်းပြန်အချိန်တွေသူတို့မပြောင်းတော့ဆက်ထားတာတယ်ဒီ TV ဘောကပဲယူတဲ့အနေထားပေါ့နော်ဒါကသူတို့အလှည့်ရောက်တော့ကျွန်တော်တို့ကချိန်သွားလိုက်မယ်လို့ထင်ထားတာဒါပေမဲ့မချိန်ဘူးဆက်ရှိတယ်နောက်တစ်ခုကအခုဘယ်လိုပဲပြောအခုအစည်းအဝေးတွေကနိုင်ငံတော်အဆင့်အစည်းအဝေးတွေတင်ရပြီနေရာမှာကတော့အရင်ထက်မတိတ်မဆောင်းနေတာပဲရှိသေးတယ်။ဘဝကြီးကွာသွားတဲ့နေရာတော့ရှိသေးတယ်။လက်ရှိအစိုးရကအတိုက်ခံအစိုးရဖြစ်တာကြောင့်တင်ရယူခွင့်ကိုတားဆီးတာမျိုးမရှိပေမဲ့မီဒီယာတွေရဲ့လိုအပ်ချက်ကိုသဘောမပေါက်တာလုပ်ငန်းသဘာဝနားမလည်တာမကြွန့်ကျင်တာတွေရှိနေသေးတယ်လို့လည်းပြောဆိုတာတွေရှိပါတယ်။အခုသူတို့ခန့်ထားတယ်ဟိုမှာအတွင်းဝင်လိုဟာမျိုးပြန်ကြားရေးဘက်ကတောင်းယူတဲ့အဲဒီ phone list လေးရှိတယ်။အဲဒီပုံကိုတွေကတော့များသောဖြင့်ဖြေကြတယ်။နောက်ဝင်ထွက်ကကြတော့အစအဝင်ဝင်ထွက်ပြေထားဆိုင်အဝင်ထွက်ပဲဖြစ်ဖြစ်အရင်လောက်တော့ဝင်လို့မရှိသေးဘူးအဲ့ဒါတိကျတယ်သွားလိုက်မဖြေနိုင်တာများတယ်နောက်မှပြန်ပြန်ချင်းဒါပေမဲ့မီဒီယာဥပဒေရဲ့ဤဥပဒေထဲမှာတော့သတင်းတောင်းခံမှုကိုခိုင်လုံတဲ့အကြောင်းပြချက်မဟုတ်ပဲညှင်းပယ်ရင်သတင်းမီဒီယာဘက်ကတိုင်ကြားမှုကိုပြုလုပ်နိုင်တယ်လို့ဖော်ပြထားပါတယ်ဤဥပဒေအခန်းကုန်းမှာဆိုရင်သတင်းအချက်လက်ရယူခွင့်ပါနော်ဆိုရအောင်လို့မျိုးကန့်တာတာမဟုတ်ရင်တရားဝင်ဘလို့မျိုးယူရမယ်ဘလို့ဖောင်နဲ့ယူရမယ်တက်ဆိုင်တဲ့သူက15ရက်အတွင်းပြန်အကြောင်းပြန်ပေးရမှာပေါ့ဒါပေမဲ့ပြောစရာရှိတာကျွန်တော်ထင်တာတော့မပေးဘူးဆိုရင်တော့မပေးဘူးဆိုတဲ့အကြောင်းဟိုမှတ်တမ်းမှတ်ရနဲ့ press council ကိုကျွန်တော်တို့တိုင်ကြားတဲ့အစိုးရအသစ်ကရုပ်ောက်ဘွဲကြေညာစာထဲမှာဟိုဆက်သွယ်ရေးဆိုတဲ့အခန်းကဏ္ဍမှာသတင်းမီဒီယာနဲ့ပတ်သက်လို့ပါပါတဲ့သတင်းမီဒီယာနဲ့ဗတ်တစ်ချက်ပါလဲဆိုတော့မန်နိုင်3ခုပေါ့ဗျာအုပ်ချုပ်ရေးတရားစီရင်နဲ့ဥပဒေပြုရေးမန်နိုင်3ခုစလုံးရဲ့သတင်းတွေကိုလိုအပ်တယ်လို့ထုတ်ပြန်သွားပေးမယ်ဆိုတော့ဒီအရေးမခံငင်ရတဲ့ကတိကဝတ်ပြုထားတဲ့စာတမ်းပါတယ်အရင်ဆိုရလက်ထက်ကဌာနဆိုင်ရာတွေနဲ့တက်မတော်သတင်းတွေကိုလွယ်ကူအောင်ရနိုင်ဖို့လက်ရှိပြန်ကြားရေးဝန်ကြီးဒေါက်တာဖေမြင့်ကိုတိုင်ဥဆောင်ပါဝင်ခဲ့တာပါဒါပေမဲ့အစိုးရရဲ့တက်တန်းရက်တရာကြော်လာတဲ့အထိလက်တွေမှာတော့မီဒီယာတွေအနေနဲ့အခက်အခဲတွေရှိနေစေဖြစ်ပါတယ်ကျမလေးလေးမောမမန္တလေးမြို့ဤအေယာဝတီမြစ်အတွင်းတည်ဆောက်မဲ့အမရပုဒ်မြို့ပြစီမံကိန်းကိုသဘောပတ်ဝန်းကျင်ထိခိုက်မှုရှိရင်ရပ်ဆိုင်းသွားမယ်လို့စီမံကိန်းဒါရိုက်တာကအခုသတင်းပတ်တွင်ပြောကြားခဲ့ပါရဲ့တာယာပြပို့ထားခဲ့ပါရဲ့ခင်ဗျာအီယာဝဒီမြို့အတွင်းမှာတည်ဆောက်မဲ့မရပူရာမြို့ပြစီမံကိန်းဟာမန္တလေးမြို့အနီးမရပူရာနန်းတော်တောင်တမန်အင်းအင်းဝမြို့ဟောင်းဝင်းကျင်းမှာတည်ဆောက်မှာဖြစ်ပါတယ်ဒီစီမံကိန်းကြောင့်ပညာရှင်တွေကသဘာဝဝင်းကျင်ထိခိုက်ပျက်စီးမှုရှိရင်တက်တည်နဲ့ထောက်ပြတာအပြင်ဒေသခံပြည်သူတွေကမလိုလားရင်စီမံကိန်းတည်ဆောက်တာကိုဆက်လုပ်မှာမဟုတ်ဘူးလို့စီမံကိန်းဒါရိုက်တာကပြောပါတယ်စီမံကိန်းရဲ့သဘောတရားကလည်းဒီနာတော့ဒီတာကဒီနာတော့တခြားဝင်ထားတဲ့လူဒီနာတော့ဒီတာကဆိုတော့အလယ်မှာပေါက်နေရင်လည်းလမ်းကဖောက်မရပြန်ဘူးသူတို့ဒီပြဿနာအကောင်မှာတော်တော်လေးရှိတဲ့အတွက်ကြောင့်သူတို့မလုပ်နိုင်ဘူးသူတို့ထင်ပါတယ်ကျွန်တော်ကတော့ technical challenge ကိုကြောက်ပါဘူးဒါတော့ဟိုကျွန်တော်ဆက်ပြီးတော့ဒီနိုင်ငံရဲ့ပိုင်းဆိုင်ရာဆရာကြီးများနဲ့တာဝန်ဆွေးနွေးမှုလုပ်ပါမှာဒီဟာဒီမလုပ်သင့်ဘူးလို့ပြောတဲ့လူမှလည်း proof လိုပါတယ်ဟုတ်ဟုတ်ကျွန်တော်ဒါလူကိုလုံးလုံးမရပါဘူးဆိုတော့ तू ဘာလို့လုံးလုံးမရဘူးလို့ပြောတယ်လဲဆိုတော့ proof တစ်ခုလိုပါလေခင်ဗျာတကယ်လို့ဘလုံးမလုံးမရဘူးဟေးဆိုလို့ရှိရင်တော့ဘူးလည်းမလို့ပါဘူးလက်ရှိအမရပူရာစီမံကိန်းကို MPCCD ကုမ္ပဏီတစ်ခုတည်းကလုပ်ကင်တာဖြစ်ပြီးနောက်ပိုင်းမှာအများပိုင်ကုမ္ပဏီအဖြစ်ပြောင်းလဲมาဖြစ်ပါတယ်လက်ရှိမှာတော့စီမံကိန်းအတွက်မီနီယာရယူနေတာဖြစ်ပြီးမြစ်ရေမျက်နှာပြင်တွေအတွက်ဒီလကုန်မှာကြီးရှုစစ်ဆေးมาဖြစ်ပါတယ်ဒါပေမဲ့တဘောမဝင်းညင်ထိန်သိပညာရှင်တချို့ကတော့မြစ်အတွင်းစီမံကိန်းအတွက်ထောက်ခံမှုမရှိပါဘူး Yes yes or no အနေနဲ့ပြောမယ်ဆိုရင်တော့ဆရာတို့ကဘုံမြို့တင်ပညာရှင်အနေနဲ့မြချောင်းမြတ်ဆန်ရဘုံမြို့တင်ပညာရှင်အနေနဲ့ကတော့ဆရာကမြထဲချောင်းထဲမှာအလွတ်လွတ်တော်ဆရာမကြိုက်ဘူးလေမြစ်ကိုဆဲပိတ်တယ်လေဆရာမကြိုက်တယ်လေမြစ်သမားဟုတ်ဆရာအဲမြစ်တွေချောင်းတွေထဲမှာဟိုကုန်းထဲမှာဆိုလို့ရှိရင်တစ်မျိုးပေါ့ကုန်းမြေပေါ်မှာဆိုရင်တစ်မျိုးပေါ့ကုန်းအတွင်းကြကြဘက်မှာတစ်မျိုးမြင်းနဲ့ခတ်ဝေးဆိုတစ်မျိုးပေါ့ဟုတ်တယ်မလားဟိုမြေကမ်းမဖူးမှာကောင်းတဲ့ပေါ်လာမျိုးအထူးဖြင့်မြစ် channel လေးကိုဝင်ပြီးတော့
channel island เนี่ยมา account ไปโปรแกรมอยู่ซะเนาะปูรงซึ้งซ่าหมดดิชังกะลีจွ่นอสวยเล็บขึ้นนี่แหละไอ้สวยเล็บอ่ะตั้วสวยเล็บนี่เว้ยทีนี้ชี้ถั่วละมันอันนี้ปุ๊บจับไปแล้ว due to the deposition ball sedimentation အထူးသဖြင့်တော့ဒီအလူဖီယံပေါ့နော်ညက်တယ်လာတဲ့နှုံးနေတွေအဲ့လိုလေးအစွဲလေးထွက်လာထွက်လာရင်ခုနတော်တော်မှအင်းထဲကိုဝင်တဲ့ချောင်းကိုသွားပြီးတော့ပိတ်လေမလားတော့ဆရာဟိုကွန်ပျူတာတက်မှုလုပ်ချင်တဲ့ကုမ္ပဏီတွေကိုဆရာညက်တယ်သတိပေးလိုက်တာပါ အမရဘူရာမြို့ပြစီမံကိန်းကိုဧကဘောင်2500အကျယ်ဝန်းနဲ့ဆောင်ရွက်မှာပါ ဒီစီမံကိန်းကိုတိုင်းရဆိုရအဖွဲ့နဲ့မြို့တော်စီပင်တို့ရဲ့သဘောတူညီမှုရှိပေမဲ့မြန်မာနိုင်ငံယင်းနှမှုနှမှုကော်မရှင်ထံကနေခွင့်ပြုချက်ရယူထားခြင်းမရှိပါဘူးရှင်ကျွန်မကတာယာပါရှင်နိုင်ငံရေးနဲ့နယ်ပယ်ဆောင်မှာအမျိုးသမီးတွေပါဝင်မှုအတွက်သူတို့ကိုစွမ်းဆောင်ရည်မြင့်တင်ပေးဖို့လိုအပ်နေတယ်လို့နိုင်ငံရေးတိုင်ဝမ်ကအမျိုးသမီးတွေကအခုသတင်းပတ်အတွင်းပြောဆိုလိုက်ကြပါတယ်ပိုင်ဆိ
တာပါလက်ရှိလွတ်တော်တွေမှာတော့အမျိုးသမီး100ရာခိုင်နှုန်းပါဝင်နေပါတယ်ရှိကိုထွက်နိုင်တဲ့မြေသမီးမရှိဘူးလားဆိုရှိပါတယ်ကျမတို့မှာမွေးထုတ်ဖို့အရန်ကိုလိုအပ်နေပါတယ်အဲ့ဒီမွေးထုတ်ဖို့ဆိုလို့ရှိရင်ဘာတွေလိုအပ်လဲဆိုစွမ်းရည်မြစ်ဖို့အတွက်မြေသမီးတွေကမိမိကိုမိမိအခွင့်အရေးကိုမဥစားကြအောင်မွေးရပါတော့ရှိတယ်ကွာဒါမဲ့ဒီစွမ်းရည်လေးတွေကိုမြင့်တင်ဖို့အတွက်တို့စီမှာကိုယ့်ဘာသာကိုကြားတော့မွေးထုတ်ပေးနိုင်ဘောနော်ဒီဆိုရလက်ထက်မှာအမျိုးသမီးတွေရဲ့အခမ်းအနားတိုးတက်အောင်လှုပ်ဆောင်နိုင်မယ်လို့မျှော်လင့်ကြောင်းလဲသူကပြောပါတယ်တချို့ကလည်းအမျိုးသမီးလွတ်တော်ကိုယ်စားလှယ်တွေအတွက်အခွင့်အရေးပိုပေးတင်တယ်လို့ဆိုပါရယ်။နေရာတိုင်းမှာတော့ကိုကိုကိုယုံကြည်မှုရှိပြီးတော့ပါဝင်လာခွင့်ရအောင်။အဲဒီလိုအမျိုးသမီးစွမ်းဆောင်ရည်တွေမြင့်တင်ပေးရမှာပေါ့နော်။သူတို့အသိပညာတွေပေးရမယ်ဆိုတော့ဟောအဲဒီလိုသိလာရအောင်နော်။ချို့အမျိုးသမီးတွေကသူတို့မှကိုယ်ပိုင်အခြေအနေရှိတယ်နော်။သူတို့မှယုံကြည်မှုကတိတ်မရှိဘူးဖြစ်နေတယ်။ကိုကိုကိုယုံကြည်မှုရှိအောင်အဲဒီတော့စွမ်းရည်တွေမြင့်တင်ပေးရမယ်။သူတို့အမျိုးသမီးတွေမှာဘယ်လိုအခွင့်အရေးတွေရှိတယ်ဆိုတော့သိရအောင်အဲဒီတော့အဲဟိုပညာပေးလုပ်ပေးရအောင် awareness လုပ်ပေးရမှာပေါ့။အဲဒါလေးကိုအဲဒီတော့ပို့ပြီးတော့ခလိုက်တဲ့ပို့ပြီးလုတ်ပြီးလိုအပ်တယ်လေ။ဒါမှလည်းဒီလော့တော်တွင်းမှာအမျိုးသမီးပေါဝင်မှုတော့ပို့မြင့်မလာမှာ။အမျိုးသမီးတို့များလာမှာလေအမျိုးသမီးတွေအခွင့်အရေးတွေပို့ပြီးတော့စမ်းဆောင်နိုင်မယ်ဆိုရင်တို့မျိုးလက်ထားပါ။2015ရွေးကောက်ပွဲနောက်မှာတော့အမျိုးသမီးလွတ်တော်ကိုယ်စားလှယ်ပေါဝင်မှုကအရင်အထက်3ဆလောက်ပိုများလာပါတယ်။တကယ်လို့အရေးအသွေးအများကြီးတက်သွားပြီဆိုတော့ကျမတို့အမျိုးသမီးရေလျင်းလျင်းတောက်တော့လှုပ်သွားနိုင်နေမယ်လို့ထင်တယ်။ကျမတို့အမျိုးသမီးကဒါကိုတို့အနေနဲ့ပြောရရင်ကျမတို့မလုံနိုင်တဲ့အင်အားအများကြီးရှိတယ်၊စွမ်းရည်ရှိတယ်လို့ကျမတို့မြင်တယ်။မြန်မာနိုင်ငံဟာလှုပ်တော်မှာအမျိုးသမီးပါဝင်မှုအ ਨੇ စုံအာရှနိုင်ငံတွေထဲမှာပါဝင်နေသေးတာပါခင်ဗျာ။ကျွန်တော်ပိုင်ဆိုပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီပတ်အတွင်းသတင်းတွေကိုဒီမှာတင်မယ်ရပ်နားလိုက်ပါလေ။ကျမချမ်းသာကြပါစေ။ကျွန်တော်မောင်တူးပါ